အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေပြန်လည်ကြိုဆိုပါရစေဗျ။ Okay ဒီနေ့ကျွန်တော်မိတ်ဆွေများကိုပြပြချင်တာကတော့ကျွန်တော်တို့ဒီမှာမေးရတဲ့ကျွန်တော် Doge coin အကောက်ဖွင့်နည်းနဲ့အသုံးပြုနေမှာဖြစ်ပါတယ်။ Okay အဲ့တော့ဒါလေးကိုပြောပြခင်ကျွန်တော် Doge coin ဆိုတာပါလဲပေါ့နော်။ Okay Doge coin ကြောင့်ကျွန်တော်ပြပြမယ်။ Doge coin ဆိုတာကျွန်တော်တို့ဒီ Bitcoin တို့လိုမျိုး cryptocurrency တစ်ခုဖြစ်တယ်။ပြီးတော့ဒီကောင်ကိုကျွန်တော် software engineer ဖြစ်တယ်ကျွန်တော် Billy Marcus နဲ့ Jason Palmer တို့ကကျွန်တော်တိကျတဲ့တည်ဆောင်ခဲ့တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့သူတို့က payment တွေကိုကျွန်တော်လွယ်လွယ်ကူကူနဲ့ကျွန်တော်ဖန်တီးနိုင်တဲ့ system တစ်ခုကိုသူတို့ကဒီထောင်ရင်းနဲ့ပဲtrace အနေနဲ့လည်းပေါင်းပတ်သက်မှုရှိအောင်ဆိုပြီးဟာသားအနေနဲ့ကျွန်တော်တို့ဒီ Doge coin ဆိုပြီးပေးခဲ့ရပေါ့နော်။ပြီးတော့သူ့ကိုကျွန်တော်တို့တွေကအမည်နှမျိုးလဲယူဆခေါ်လို့ရတယ်။ပထမတစ်ခုကတော့ကျွန်တော်တို့ meme coin ဆိုပြီးလည်းခေါ်နိုင်တယ်။နောက်တစ်ခုကကျွန်တော်တို့ Doge coin လည်းခေါ်နိုင်တယ်ပေါ့နော်။ Okay ဒါကတော့ကျွန်တော်တို့ Doge coin ရဲ့သဘောတဘာဝကိုကျွန်တော်ပြပြတာဖြစ်ပါတယ်။အဲ့တော့ကျွန်တော် Doge coin အကြောင်းလည်းသိပြီဆိုတော့ကျွန်တော်တို့အကောက်ဖွင့်လိုက်ကြမယ်။လက်ရှိ Doge coin ရဲ့ application ဖြစ်တယ်။ဒီ application လေးကိုလည်းမိတ်ဆွေများကကျွန်တော် Play Store ကနေလည်းကျွန်တော်တို့ download ဆွဲနိုင်တယ်။အဲ့တော့လွယ်ကူအောင်လို့လည်းကျွန်တော်ရဲ့ဒီ video လေးအောက်မှာ description မှာကျွန်တော်ချပေးရတဲ့ link လေးအဲ့အနေနဲ့ install လုပ်နိုင်တယ်ပေါ့နော်။ Okay ကျွန်တော်ဝင်ကြည့်လိုက်မယ်။ Okay ဗျဒါကတော့ကျွန်တော်တို့ထုံးစံတိုင်းပဲပေါ့နော် Doge coin wallet လေးပြပေးရတယ်။ပြီးရင်ကျွန်တော်တို့ login ဝင် Facebook နဲ့လည်းကျွန်တော်တို့ login လုပ်လို့ရမယ်။ Google လည်းရမယ်ဖုန်းနံပါတ်လည်းရမယ်ပေါ့နော်။ Okay ကျွန်တော်တို့ဒီမှာ Google နဲ့ပဲကျွန်တော်ချိန်လိုက်မယ် Doge coin ကို Google အကောင့်ကိုရွေးလိုက်ပေါ့တခုတော့ရွေးပြီးရင်ကျွန်တော်ချိန်ကြည့်မယ်သူပြောတဲ့ create pin code ပေါ့နော် pin code ကိုကျွန်တော်တို့ကို create လုပ်ခိုင်းတယ်အဲ့တော့အဆင်ပြေလို့မရှိဘဲလုပ်လို့ရပါတော့နော် Okay ကျွန်တော်လုပ်ပေးလိုက်မယ် Okay pin code တူတော့သတ်မှတ်လိုက်မယ်ကျွန်တော်တို့ fingerprint sensor ထည့်ခိုင်းတယ်ပေါ့ဒါကမလိုဘူးဆိုလည်းရတယ်။အဲ့ဒီအနေနဲ့ pin code ထည့်ရင်တော့ကျွန်တော်တို့အခြားသူတွေမသိကြတယ်ပေါ့နော်။ဒါတော့ကျွန်တော်ကတော့ဒီမှာမရှိမှနားလည်အောင်ကျွန်တော်ပြပေးလိုက်တယ်။ Okay ဒီမှာကျွန်တော်တို့ကိုယ့်ရဲ့ name လာပေါ်ပြီးတယ်ပေါ့နော်။ကိုက Okay agree လုပ်မယ်ပြီးရင် sign up လုပ်လိုက်မယ်။ sign up Okay Okay ဗျ sign up ဝါရီဆိုတာနဲ့ဒါကျွန်တော်တို့ရဲ့ Doge coin wallet ကိုရပြီပေါ့နော်။အမှဆိုလဲဒီမှာ receipt ပေါ့နော်။ကျွန်တော် receipt ဝင်လက်ခံလို့ရမယ်ပြီးရင်ဒီမှာဆက်ကျွန်တော်တို့လည်းတခြား account တွေ Doge coin account တွေကျွန်တော်ပို့လို့ရမယ်ဒါမှမဟုတ်လည်း scan ပေါ့နော်ကိုယ် scan လေးပြပြီးတော့လည်း receipt လုပ်လို့ရတာပေါ့မျိုးရတယ် Okay အဲ့တော့ကျွန်တော်တို့ receipt ကိုအရင်တွားကြည့်လိုက်မယ် Okay ဗျဒါဆိုရင်မိတ်ဆွေများရဲ့ဒါ Doge coin wallet ပေါ့နော်အဲ့တော့ကျွန်တော်တို့ကအကောက်တွေငွေလွှဲခြင်းကျွန်တော်တို့လွှဲတယ်အစိမ်းပဒံလေးနှိပ်လိုက်ကိုယ့်ရဲ့ wallet လေး copy ကူပြီးပြီးအဲ့ copy ကိုကျွန်တော်တို့သူတို့ page ပြန်ချပေးလိုက်အဲ့ link ကလည်းပြီး wallet တွေကိုငွေသွင်းလို့ရပြီနောက်တစ်ခုကကျွန်တော်တို့ send ပေါ့နော် send ဆိုလဲဒီမှာ wallet address လား user or email လားပေါ့နော် wallet အချင်းချင်းလဲကျွန်တော်တို့send လုပ်လို့ရတယ်ဒါမှမဟုတ်လဲ user ID ရှိတဲ့သူဒါမှမဟုတ် email တွေလည်းကျွန်တော်တိုက်ရိုက်ဒီကျွန်တော်တို့ဒီ Doge coin wallet ကနေပြီးတော့လှမ်းလွှဲလို့ရအောင်ဒီမှာ wallet address ဆိုလဲကျွန်တော်လွှဲခြင်းတဲ့ address ပေါ့နော်ဥပမာခုနကကျွန်တော်တို့ page လုပ်ထားတဲ့ဟာဆိုရင်ဥပမာဒီလိုမျိုးလေးပေါ့ address ဆိုရင်ဒီလိုမျိုးလေးအဲ့ဒါကိုကျွန်တော်တို့လှမ်းလွှဲလို့ရပါတော့နော်ပြီးရင်တခြား wallet တွေနဲ့လည်းကျွန်တော်လင်းမြန်လွယ်လွယ်ကူကူနဲ့ကျွန်တော်တို့ transfer လုပ်လို့ရပါတော့နော် Okay ပါဗျ